ကျားလည်းပြင်းပြီးအပြင်မထွက်ချင်တာလေရာသီဥတုမကောင်းတဲ့အခါမျိုးကြလို့ရှင်တော့ဒီလိုမျိုးကေကေတရားနေပြီးတော့ Facebook ပေးရနေပြီးတော့မှာပြီးတော့ဒီလိုစားတာတော့စိတ်မဲပါတော့ကျေးဇူးတင်ပါတယ်နေတော့တမတ်ထပ်ပေးလိုက်ပြန်ပြီ။နောက်မှနေကြလဲကြိတ်ပြီးတော့မှာစားမယ်နဲ့